ယူကောက်ပွဲ COVID-19 ကပ်ရောဂါကာလကျွန်တော်တို့ဒီယူကောက်ပွဲစကားဝိုင်းမှာဝါပြီးတော့ပါဝင်တဲ့အတွက်မခင်လာရောင်ကြည်တဲ့မခင်တင်းငယ်ဖန်တီးရင်ကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဝိုင်းပြီးတော့မှပါဝင်တဲ့အတွက်ကြောင့်ကျွန်တော်တို့ရက်ဖက်ဖွဲ့စည်းအနေနဲ့ဒီကာလမျိုးမှာဒါကိုလည်းကျမ်းမာရေးနဲ့စီးပွားရေးဆိုင်ရာအကျက်တဲတွေကြုံတဲ့ချိန်မှာလည်းကျွန်တော်တို့ဒီအကျက်တဲကလည်းမဖြစ်မနေဖြည့်ရှင်းရမယ်ကျမ်းမာရေးဆိုင်ရာကိစ္စတွေစီးပွားရေးပြန်လည်နလန်ထဖို့ကိစ္စတွေလည်းအရေးကြီးတဲ့ချိန်ထဲမှာပဲကျွန်တော်တို့ good governance democracy ဒီလိုရေးရလည်းဒါကျွန်တော်တို့မေ့ပြလို့မရဘူးပေါ့လေအထူးသဖြင့်ကျွန်တော်တို့ဆိုလို့ရှိရင်ဒါဒုတိယအကြိမ်လွှတ်တော်သက်တမ်းကလည်းကျွန်တော်တို့လာမယ့်နှစ်ဇန်နဝါရီဆိုကုန်တော့မယ်ဒါဆိုရင်ကျွန်တော်တို့တတိယအကြိမ်လွှတ်တော်သက်တမ်းတွေအတွက်ကိုကျွန်တော်တို့နောက်ထပ်ထွေထွေရွေးကောက်ပွဲတစ်ခုလာဖို့လည်းရှိနေတယ်ဒီနှစ်ထဲမှာကျင်းပမယ်လို့လည်းအများကဝိုင်းပြီးတော့မှသုံးသပ်နေကြတယ်ထင်မြင်ယူဆချက်တွေလည်းရှိနေပေါ့လေအများသောအားဖြင့်သူတို့ခန့်မှန်းကြတာတော့ဒီနှစ်နှောင်းပိုင်းနိုဝင်ဘာလောက်မှာကျင်းပမယ်လို့လည်းအဲ့လိုစဉ်းစားကြတာပေါ့ဆိုတော့အခုအားလုံးပြောကြတာတော့ဗျာရွေးကောက်ပွဲကိုတချို့ကလည်းဒီလိုကာလမျိုးမှာကာယောဂါဖြစ်နေတယ်မလို့ရှေ့ဆိုင်တဲ့တယ်တချို့ကြတော့လည်းဆက်လုပ်တဲ့တယ်တောင်ကိုရီးယားလိုနိုင်ငံမျိုးတော့ဆက်လုပ်တာပဲလုပ်တဲ့တယ်လို့စဉ်းစားချက်မျိုးရှိတယ်ဆိုတော့အဲ့ဒါကတော့ဗျာကျွန်တော်တို့နိုင်ငံရေးကောင်းဆောင်တွေကနေပြီးတော့မှဝိုင်းဝန်းပြီးတော့မှဆုံးဖြတ်မဲ့ကိစ္စပေါ့လေကျွန်တော်တို့ကတော့ဒီမှာလှုပ်တင်တယ်မလှုပ်တင်ဘူးဆိုတာတက်စားလို့ရှိရင်ကျွန်တော်တို့တကယ်လို့များရွေးကောက်ပွဲကိုကျွန်တော်တို့လှုပ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့စင်ခေါ်မှုကျွန်တော်တို့ရင်ဆိုင်ရတဲ့စင်ခေါ်မှုကအရင်နဲ့တူမှာမဟုတ်တေချာတာကတော့ကျွန်တော်တို့ရွေးကောက်ပွဲရွှေ့ဆိုင်းနေဖြစ်စေမရွှေ့ဆိုင်းနေဖြစ်စေဒီကပ်ရောဂါနဲ့ပတ်သက်လို့ကျွန်တော်တို့ကုစားတဲ့ဆေးကျွန်တော်တို့ကာကွယ်ဆေးမပေါ်မချင်းကျွန်တော်တို့ဒီအဲ့အမျိုးပေါ်မှပျောက်ကင်းမှရွေးကောက်ပွဲကိုတော့အဲ့လိုရွှေ့ဆိုင်းနိုင်မယ်လို့ကျွန်တော်မထင်ဘူးတေချာတော့ကျွန်တော်ဒီလိုကပ်ရောဂါကာလမှာတော့ရွေးကောက်ပွဲလုပ်အောင်ပါပဲဆိုကျွန်တော်တို့အနေနဲ့ကတော့ဒါဒီနေ့အဓိကကျွန်တော်တို့မခင်လာတို့မခင်လေးကတော့ねကိုဟန်ဆိုထုံးတို့နဲ့ကျွန်တော်တို့အဓိကပြောချင်တာတော့ကျွန်တော်ဒါဆိုရင်တကယ်လို့သာကျွန်တော်တို့ဒီလိုကာလမျိုးမှာဒီလိုအခြေအနေမျိုးမှာလုပ်တဲ့ရွေးကောက်ပွဲဟာတာမန်အခြေမှာတော့မှကျွန်တော်တို့နိုင်ငံမျိုးမှာစင်ခေါ်မှုတွေအများကြီးရှိတယ်နိုင်ငံသားတွေရဲ့ပါဝင်မှုမဲပေးတဲ့နှုန်းရွေးကောက်ပွဲကိုတမန်ကြောင်စီစဉ်တဲ့နှုန်းအရက်ဖက်အဖွဲ့အစည်းတွေရဲ့ပါဝင်မှုဒါကျွန်တော်တို့ကြီးမားတဲ့စင်ခေါ်မှုပဲရွေးကောက်ပွဲကာလသုံးခုစလုံးမှာလည်းကြီးမားတဲ့စင်ခေါ်မှုရှိတာဆိုဒီလိုကပ်ရောဂါမျိုးမှာဆိုရင်တော့ပို့ပြီးတော့မှကြီးမားတဲ့စင်ခေါ်မှုပို့ရှိမှာပေါ့ဆိုအဲ့ဒါမျိုးကိုကျွန်တော်တို့ဒီနေ့ဝိုင်းပြီးတော့မှဆွေးနွေးကြရင်ကောင်းမယ်လို့စဉ်းစားမိတယ်ကျွန်တော်တို့ဒါမခင်လာတယ်မခင်လေးငယ်တို့ကျွန်တော်တို့ဖိတ်ခေါ်တာပါကျေးဇူးပါပဲကျွန်တော်တို့လာတွေ့ဆိုတော့အရင်ဆုံးကျွန်တော်တို့ပေါ့လေဒီအဓိကတော့အခုကျွန်တော်တို့ပြောကြတာတော့ဒီစိတ်အပူဆုံးပထမဆုံးစိတ်ပူတဲ့ကိစ္စကတော့ဒီလိုကပ်ရောဂါကာလမျိုးမှာမဲပေးတဲ့သူတွေလာရဲပါမလားလူတွေဟာသူတို့ရဲ့ဘေးအန္တရာယ်ကိုမကြောက်မရွံ့နဲ့မဲလာပေးပါမလားဆိုတော့ရွေးကောက်ပွဲမဲပေးတဲ့ရာခိုင်နှုန်းမဲဆန္ဒရှင်တည်ပညာပေးလုပ်ငန်းဆိုဒါတွေဟာအင်မတန်ကြီးမားတဲ့စင်ခေါ်မှုပါပဲဆိုပထမဆုံးကျွန်တော်တို့အဲ့လိုအသေးစိတ်တွေမသွားခင်မှာကျွန်တော်တို့အနေနဲ့ဒီလိုကပ်ရောဂါကာလမျိုးမှာရွေးကောက်ပွဲကျင်းပမယ်ဆိုရင်ဘယ်လိုစင်ခေါ်မှုမျိုးတွေဟာကျွန်တော်တို့အကြီးမားဆုံးစင်ခေါ်မှုဖြစ်မလဲလို့မခင်လာဘယ်လိုထင်လဲဗျရွေးကောက်ပွဲဖြစ်စဉ်မှာတိလို့ရှိရင်ဗမဲစင်းစစ်ဖို့ခံရတဲ့ပါတော်တစ်ဖက်ကမဲပညာပေးတယ်နော်ဆိုတော့မဲစင်းစစ်မယ်ဆိုကြတဲ့ကအခုကျွန်တော်တို့နိုင်ငံမှာတွားနေတဲ့ပုံစံကမဲစင်းကတ်တယ်ရချေကော်မရှင်ရုံးမှာကတ်တဲ့ဟာကိုလူတွေလာကြည့်တဲ့ဟာအဲ့လိုပုံစံနဲ့တွားနေကြတယ်နော်ဆိုဒီလိုပုံစံအတိုင်းဆက်သွားမယ်ဆိုရင်လူတွေကကျွန်တော်တို့ဟုတ်ဒီကိုရိုနာဗိုင်းရပ်စ်ကလည်းဆက်ကျွန်တော်တို့ဘယ်လောက်သိရှိနေမှမသိဘူးနိုင်ငံတကာလည်းမှတ်တယ်2021လောက်မှဒီဟာကာကွယ်ဆေးတွေကရနိုင်မဲ့သဘောရှိတယ်ဆိုတော့နော်ဆိုလူတွေကျွန်တော်တို့ရှိမှလည်းကူးစက်မှုကရှိနေတော့လူတွေကဒီမဲစင်းစစ်ဖို့လာနိုင်ဖို့ဟာအကန့်အသတ်အများရှိတယ်ဆိုတော့ဒါလူတွေနဲ့ပေါ့တစ်ဖက်ကပြည်တော်စုရေးကောက်ပွဲကော်မရှင်တွေကရောဒီမဲဆေးကိုလူတွေလာဆေးဖို့တဲ့ဘလို့နီးနဲ့လုံးမလဲဆိုတဲ့ဟာသူကနီးပညာပိုင်းဆိုင်ရာမှာလို့အကန့်အသတ်ရှိနေတယ်ပုံမှန်တမရိုးချမ်းတဲ့ကျွန်တော်တို့မဲဆေးကကျင်ညာလို့မရနိုင်တော့အဲ့ဒါဆိုရင်ဒီမဲဆေးမှာပါတဲ့အချက်လက်တွေကိုပြည်သူတွေစစ်ဖို့တဲ့ဒီမဲဆေးအချက်လက်တွေကိုပြည်သူတွေရှိရောက်အောင်ဘလို့ပေးမလဲဆိုတဲ့ဟာကျွန်တော်တို့ကလည်းစစ်ခေါ်ဖို့ပဲဒီလားဘလို့ပုံစံနဲ့ကျွန်တော်ဒီမဲစင်းစစ်ဖို့အချက်လက်တွေနော်ပြည်သူတွေကိုရောက်အောင်ပို့ဖို့လေပြည်သူတွေနေနဲ့ကလည်းဒီမဲစင်းကိုတကယ်ရောက်ပြီဆိုပါတော့စီးပြီးလို့ရှိရင်ဟုတ်ပြီမဲစင်းမှာမပါတာဖြစ်နော်ပါတဲ့ဟာကိုမပါဘဲနဲ့မပါတဲ့လူပါနေတာတွေအမြင်တခုမှားနေတာပြင်ဖို့ဆိုလို့ရှိရင်ဒီကော်မရှင်ရရှိကော်မရှင်နဲ့ပြန်ပြီးဆက်သွယ်ပြီးတော့ဒီဟာတွေကိုပြင်ဆင်ဖို့အတွက်ကဘလို့ပုံစံနဲ့လုပ်မလဲဆိုတော့အဲ့ပုံစံတွေကကျွန်တော်တို့ကဒီပညာပိုင်းဆိုင်ရာနဲ့ challenge ဖြစ်သလိုတစ်ဖက်ကလူတွေတက်ကလည်းဒီဟာကို access ရဖို့နဲ့
လက်လက်မီပို့တဲ့ဒါစင်ခေါ်မှုကိုကျွန်တော်တို့မြင်တယ်ဒါကတော့မဲစီးနဲ့ပတ်သက်တာပြောနော်မဲပညာပေးတဲ့ခါလဲပိုတောင်းကျွန်တော်တို့ကစင်ခေါ်မှုအများကြီးရှိတယ်ဒီပြည်တော်စုရေးကောင်းပွဲကော်မရှင်ကတည်င်းရှင်းတဲ့ထုတ်ပြန်တာပြီးတော့ကျွန်တော်တို့ကဒီဖွဲ့ဖို့ပဲစီတွေကနေနော်ဒီသူတွေကိုတည်င်းရှင်းတဲ့ပေးရတဲ့ဒေတာရှိမယ်နော်ရကြေးကော်မရှင်ကလည်းပြည်သူတွေကိုတည်င်းရှင်းတဲ့ပေးရတာရှိအဲ့ဒါဆိုရင်ပြည်တော်စုရေးကောင်းပွဲကော်မရှင်အနေနဲ့ကလေနော်ဒီကျွန်တော်တို့ကဒီမှာပါတဲ့အချက်တွေပြင်ရမယ့်ဟာတွေရှိမယ်အဲ့ခါတွေကိုဘယ်အချိန်မှပြည်သူလက်ထက်ကိုရအောင်သူတို့ပို့နိုင်မလဲဒါလည်းတကယ်စင်ခေါ်မှုပဲကျွန်တော်တို့အချိန်ကအရေးကြီးတယ်နော်ဆိုတော့ဘာစလုံးငန်းစင်ကအများကြီးလုံးအောင်မှာဟုတ်ဆိုဒီလုံးငန်းစင်မှာပြည်သူတွေပါလာဖို့အတွက်ဘလောက်ထိကိုပွင့်နေတဲ့တည်င်းချက်တွေကိုဖြန့်ပေးနိုင်ဖို့ဆိုတဲ့ဟာလည်းကျွန်တော်တို့ရောက်ရှိနိုင်မယ်ဆိုတဲ့ဟာလည်းကျွန်တော်တို့စင်ခေါ်မှုလို့နော်ဆိုတခြားအများကြီးတော့ရှိပါသေးတယ်တခြားဆရာမတို့လည်းဆရာတို့လည်းရှိပါဆိုတော့ဟုတ်ကဲ့ပါမခင်လေးငယ်ဘယ်လိုထင်လဲဗျကျွန်တော်တို့ဒီကျွန်တော်တို့ကာယောဂါကာလမှာရွေးကောက်ပွဲလုပ်မယ်ဆိုတော့ကျွန်တော်တို့ရွေးကောက်ပွဲအကျိုးကာလမှာဆိုလို့ရှိရင်ခုနမခင်လာပြောသလိုပဲကျွန်တော်မဲစင်းစစ်တာရှိမယ်ကိုယ်စလဲလောင်းအမီစင်းတင်သွင်းတာရှိမယ်ကျွန်တော်တို့နောက်မဲဆွယ်စည်းရုံးတာတွေရှိမယ်ကြိုတင်မဲပေးတာတွေရှိမယ်နောက်ရွေးကောက်ပွဲနေ့ရှိမယ်နောက်တစ်ခါလည်းကျွန်တော်တို့ရွေးကောက်ပွဲနေ့ပြီးတဲ့အခါကျလို့ရှိရင်လည်းကျွန်တော်တို့ရွေးကောက်ပွဲဆိုင်ရာညှင်းပွားမှုနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ဖြည့်ရှင်းကြရတယ်ရှိမယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ရင်မခင်လေးငယ်နေနဲ့ကျွန်တော်တို့မှာဘယ်လိုစင်ခေါ်မှုမျိုးရှိနေထင်တယ်ဟုတ်ကဲ့ကျမတို့ကတော့အရက်ဖက်အဖွဲ့အနေနဲ့တော့အရင်ကရွေးကောက်ပွဲကိုအသိပညာပေးတာတွေလုပ်ခဲ့တယ်နောက်တစ်ခါစောင့်ကြည့်လေ့လာမှာပါဝင်ခဲ့တယ်ပေါ့နောက်ဖန်တီးအနေနဲ့ဆိုရင်တော့ဒီရွေးကောက်ပွဲမတိုင်ခင်ပေါ့နော်ကိုယ်စလဲလောင်းအမည်စရင်မထွက်ခင်ကာလမှာပဲကြိုပြီးတော့ပါတီကိုလည်းလှုံ့ဆော်တဲ့သဘောနဲ့အမျိုးသမီးတွေကိုမဲပေးဆိုတဲ့ campaign တွေလည်းလုပ်လေရှိတယ်ပေါ့နော်ဒီရွေးကောက်ပွဲအတွက်အမျိုးသမီးကိုယ်စလဲလောင်းတွေကိုလည်းပိုရွေးဖို့ပေါ့ဒါပေမဲ့အခုကိုဗစ်ကာလဖြစ်တဲ့အခါကျဒီအစီအစဉ်တွေအကုန်လုံးကတော့ပုံမှန်အတိုင်းလုပ်လို့မရဘူးဖြစ်သွားတယ်အဲ့တော့ဒီကျမအခုချိန်မှာကျမစဉ်းစားမိတာကိုအရက်ဖက်အဖွဲ့အနေနဲ့ဘာလုပ်မလဲဆိုတာလဲစဉ်းစားသလိုကော်မရှင်သာကိုသာကော်မရှင်ဆိုရင်ရောဘယ်လိုအစီအစဉ်မလဲပေါ့နော်အဲ့ဒါတွေလည်းစဉ်းစားမိတဲ့အခါကျအဓိကကတော့မဲဒီရွေးကောက်ပွဲကအရေးကြီးတယ်ရွေးကောက်ပွဲကိုရွှေ့ခြင်းမရွှေ့ခြင်းရလည်းပဲအရန်ကိုရိုးပဲရွှေ့လိုက်မယ်မရွှေ့ဘူးလို့ရိုးပုံမှန်ဆုံးဖြတ်လို့မရဘူးပေါ့နော်ဘယ်လိုဆုံးဖြတ်ချက်ပဲဖြစ်ဖြစ်နောက်ကအကြောင်းပြချက်ကောင်းနေတော့ရှိရမယ်အဲ့တော့ကျမတို့စိတ်ထဲမှာတော့ဒီအခြေခံဥပဒေမှာလည်းသတ်မှတ်ထားတဲ့အတိုင်းရွေးကောက်ပွဲကပုံမှန်ကျင်းပမယ်ကာလရောက်ရင်ကျင်းပမယ်လို့ပဲသဘောထားပြီးတော့အဲ့ကြရင်ရွေးကောက်ပွဲနေ့ကြရင်ဘယ်လိုပြင်ဆင်ထားမလဲဒါမျိုးတွေကိုဆက်ပြီးစဉ်းစားမိတယ်ပေါ့နော်အဲ့တော့တေချာတော့ကျမတို့နည်းဥပဒေတွေကတော့အခုထုတ်ထားတဲ့နည်းဥပဒေတွေတိုင်းတွားလို့တော့မရလောက်ခုထင်တယ်ဥပမာဆိုရွေးကောက်ပွဲဖွင့်တဲ့အချိန်ပိတ်တဲ့အချိန်ရွေးကောက်ပွဲကိုလာထဲတဲ့အချိန်မျိုးတွေအစားဒီကိုဗစ်ကပ်ရောဂါနဲ့ဒီကုသရောဂါနဲ့ကာကွယ်နိုင်တဲ့အစီအမံတွေဖြစ်ဖို့အဲ့ဒါတွေနည်းဥပဒေအသစ်တော့ပြန်ထုတ်ရမယ်ထင်တယ်ကော်မရှင်အနေနဲ့ဆိုရင်လေဥပမာအရင်လိုဘယ်နှစ်နာရီကနေဘယ်နှစ်နာရီပြီးဖွင့်ထားတယ်လူတွေအဆင်ပြေသလိုလာထည့်ပါဆိုတာမျိုးကိုမဟုတ်ဖ ೇನೆ လူဦးရေတတ်မှတ်လိုက်ပြီးတော့ချားပြီးတော့ရင်ဘယ်လန်းကြရတော့ဘယ်အချိန်အဲ့လိုမျိုးတော့ဒါကျွန်မနမူနာစဉ်းစားမိတာဒါမျိုးတွေလည်းထုတ်ပြန်မှုလိုကောင်းလိုမယ်မဲယုံတွေတိုးချက်ပြီးတော့ဖွင့်လိုက်ပြီအရင်ကဆိုမဲလူဦးရေဒီ3000အောက်ဆိုလို့ရှိရင်မဲယုံတယုံသတ်မှတ်ထားနေအခုချိန်မှာပို့ပြီးမဲယုံတွေလည်းဖွင့်လာဘူးလိုကောင်းလဲလိုလိမ့်မယ်ပေါ့နော်အဲ့ဒါမျိုးတွေလည်းစဉ်းစားထားတာရှိတယ်နောက်တစ်ချက်စိတ်ပူတာကလည်းကျမတို့ကြတော့ဒီဂျားပြန့်မှာလည်းပဲမဲယုံမှုတွေရဲ့အတွေ့အကြုံအခက်အခဲတွေကိုလေးလာသုံးသပ်ထားတဲ့အခါကျအထူးသဖြင့်အမျိုးသမီးကျောင်းဆရာမတွေကမဲယုံမှုတွေလုပ်ရတယ်ဒီနေရာမှာလည်းခုနတာဝန်ယူရတဲ့အမျိုးသမီးတွေရဲ့ငကိုရှိတဲ့စိန်ခေါ်မှုအခက်အခဲတွေမှာပို့ပြီးတော့အခုလိုကိုဗစ်ကာလကူးစက်အန္တရာယ်တွေပို့ပြီးသူများတွေကြုံတွေ့နိုင်တဲ့ဟာမျိုးတွေလည်းကြုံလာရတဲ့အတွက်ဒါမျိုးတွေကိုလည်းဘယ်လိုအကာအကွယ်ဖြစ်မလဲစဉ်းစားထားဖို့လိုတယ်ပေါ့နော်နောက်တစ်ခါဒီကြိုတင်မဲပေါ့ခုနဆရာမခင်လာပြောတဲ့အထက်မှာလည်းပါတယ်အရင်ကဆိုကျမတို့ရဲ့ကြိုတင်မဲတွေကမဲဆန္ဒနယ်မြေအတွင်းမဲဆန္ဒနယ်မြေပြင်ပါ2မျိုးရှိတယ်အခုဆိုလို့ရှိရင်ခုနမဲယုံမှာလူဦးရေနဲသွားအောင်ဒါပေမဲ့လူဦးရေနဲရဲဆိုတာဒီမဲထဲတဲ့လူနဲတာမဟုတ်ဘဲနဲ့မဲထဲတဲ့လူအရေးအတွက်လည်းရှိအောင်ဆိုကြိုတင်မဲကိုလည်းကျမတို့တနည်းတစ်ပုံတော့ထပ်စဉ်းစားဖို့လိုမယ်ထင်တယ်အဲ့တော့ဒီကြိုတင်မဲနဲ့ပတ်သက်ပြီးတော့နည်းဥပဒေတွေဘယ်လို
ပြောင်းလဲတာမျိုးတွေရှိမလဲပေါ့နော်။နောက်ကော်မရှင်ကပြောထားတာရှိတယ်။အခုနှစ်မှာဆိုလို့ရှိရင်မြန်မာနိုင်ငံပြင်ပဒီပေါ့နော်ရွှေ့ပြောင်းအလုပ်သမားတွေပါမဲထဲခွင့်ရအောင်သူတို့စူးစမ်းမယ်ဆိုတာရှိတယ်။တချို့ဆောင်းပါးတွေမှာဆိုအခုရွှေ့ပြောင်းအလုပ်သမားတွေကမြန်မာပြည်ရဲ့ပြန်ဝင်လာနေတဲ့အချိန်ဆိုဒါအခွင့်ကောင်းပွဲပေါ့နော်ရွေးကောက်ပွဲမှာလည်းသူတို့မဲထဲခွင့်ရတဲ့အတွက်ကောင်းတာရှိတယ်လို့လည်းရေးကြတာရှိတယ်။ဒါပေမဲ့တကယ်ရွေးကောက်ပွဲကာလကြာရင်ဒီရွှေ့ပြောင်းအလုပ်သမားတွေကမြန်မာပြည်ထဲမှာပဲဆက်နေအောင်မလားသူတို့အတွက်ကောပဲရွေးကောက်ပွဲမှာခုနလိုအန်ရန်ကင်းကင်းနဲ့ကက်ယောဂမရှိအောင်ဘယ်လိုပဲလုပ်ထားမယ်ဆိုတာကိုစဉ်းစားထားဖို့လိုမယ်လို့ထင်တယ်။အဲ့စဉ်းစားတဲ့အခါမှာခုနတေချာတာကတော့ဒီကော်မရှင်တို့ဒီနော်အစိုးရအဖွဲ့အစည်းအုပ်ချုပ်ရေးမှုတို့စေအိမ်မှုတို့ဘာလို့နဲ့တယ်မကပဲနဲ့ကျမတို့အရက်ဖက်အဖွဲ့တွေကပါစိတ်ပါဝင်စားတဲ့လူတွေကပါဝိုင်းကူညီဖို့လိုတဲ့အခါဆင်မခင်လာပြောတယ်လို့ပဲအရင်ထက်ပိုပြီးကျမတို့ပူပေါင်းဆောင်ရွက်ဖို့တော့လိုလာလိမ့်မယ်လို့ထင်နေရှင်အရင်ကတော့ဒီအရက်ဖက်အဖွဲ့တွေက line တက်ပေါ့နော်ကော်မရှင်က line တက်သွားရဲကော်မရှင်ကျမတို့လုပ်ချင်တာတွေကိုခွင့်ပြုတဲ့ဆိုပုံစံလောက်နဲ့ပဲတွားတယ်ပေါ့အခုကျတော့ခွင့်ပြုတာတွေမကပဲနဲ့ပိုပြီးထိရောက်အောင်ဘလို့ပူပေါင်းဆောင်ရွက်ကြမယ်ဆိုတာမျိုးတွေပါဆွေးနွေးပြီးတွားဖို့လိုမယ်လို့ထင်နေရှင်ဟုတ်ကဲ့ကွန်ဆယ်ကော်မရှင်အနေနဲ့ဘလို့စင်ခုံမှုနဲ့ရင်ဆိုင်ရမယ်လို့ထင်တယ်ဗျဒီကိုဗစ်ကာလမှာဆိုတော့အထူးသဖြင့်သူကလည်းကျွန်တော်တို့နိုင်ငံသားတွေရဲ့မဲပေးပိုင်ခွင့်ကိုတိုင်တန်ဆိုသူမြင့်တင်ရမယ်နောက်တစ်ခါအားလုံးပြောနေတဲ့သူပြောနေတဲ့15ချက်ဒီမိုကရေစီရွေးကောက်ပွဲဖြစ်အောင်15ချက်ဖြစ်အောင်ဆိုကော်မရှင်ရဲ့အကြီးမားဆုံးစင်ခုံမှုကဘာဖြစ်မလဲဒီကိုဗစ်ကာလမှာရွေးကောက်ပွဲတွေကျင်းပပြီးဆိုရင်အဓိကကတော့အရင်လိုတမယိုးကြနီလန်းတွေနဲ့မလုံလောက်ဘူးအဲ့တော့ကျွန်တော်တို့တွေတမယိုးကြနီလန်းဆိုရင်ကျွန်တော်တို့အဓိကအားကိုးခဲ့တာကဒီစာရွက်စာတမ်းတွေเนาะဒီ paper base ကိုအဓိကအားကိုးပြီးတော့ဆောင်ရွက်တယ်ဒါပေမဲ့အခုတကယ်လို့ဒါကိုဗစ်ကာလထဲမှာရွေးကောက်ပွဲလုပ်မယ်ဆိုရင်အဲ့ဒါလောက်နဲ့နေလုံလောက်မှာမဟုတ်ဘူးစောကမခင်လေးငယ်လည်းပြောခဲ့တယ်ဒီရွေးကောက်ပွဲနေ့မှာဒီမဲလာပေးတဲ့အခါမှာမဲယုံနေလုံလောက်ရှိဖို့ပေါ့ဒါလည်းပဲအရေးကြီးတယ်လက်ရှိဆိုရင်ဒါမဲယုံလူ3000အထိမဲပေးတယ်ဆိုတဲ့ဟာမျိုးကတော့ဒါအဆင်ပြေတော့မှာမဟုတ်ဘူးဒါဆိုရင်ကျွန်တော်တို့အနေနဲ့မဲယုံတွေကိုတိုးချက်ဖွင့်မလားဆိုတဲ့မိကွန်လေးဒါဟာကော်မရှင်အနေနဲ့ရင်ဆိုင်ရမယ်တစ်ဖက်မှာလည်းအခုဆိုရင်ဒီရွေးကောက်ပွဲနေ့မှာကိုဗစ်ကာလဖြစ်တဲ့အတွက်လူတွေဟာဒီယောဂကူးစက်မှုကိုလည်းစိုးရိမ်ရတယ်အထူးသဖြင့်မဲရုံမှုတွေကိုယ်တိုင်ပေါ့ဒါ volunteer တွေအနေနဲ့ဒါပို့ပြီးတော့စိုးရိမ်ပို့ပြီးတော့အန်ဒီရရှိတဲ့အနေအထားမျိုးရှိတယ်တချို့အခုဆိုအမေရိကမှာကျင်းပသွားတဲ့ပြည်နယ်ရွေးကောက်ပွဲတွေမှာလည်းပဲဒီ volunteer မလုံလောက်မှုတွေတောင်ရင်ဆိုင်ရတယ်ဒီလိုတမယိုးကြနီလန်းနဲ့ကျင်းပမယ်ဆိုရင်အဲ့တော့ကျွန်တော်တို့အနေနဲ့ဒီတမယိုးကြနီလန်းမဟုတ်ပဲတခြားနီလန်းတွေကိုပါကျွန်တော်တို့ထည့်သွင်းစဉ်းစားဖို့လိုတယ်စောကလည်းပြောထားတဲ့ဒီကြိုတင်မဲကိစ္စပေါ့ကျွန်တော်တို့နိုင်ငံရဲ့ဒီပုံမှန်နည်းဥပဒေအရဆိုရင်ကြိုတင်မဲဟာတာမန်လူတွေအတွက်ဆိုရင်2ရက်ပဲကြိုပြီးတော့ပေးခွင့်ရှိတာမျိုးဒါမဲဆန္ဒနေနှွေးပေါ့မဲဆန္ဒနဲ့ပြင်ပဆိုရင်လည်း institution တွေမှာပဲပေးခွင့်ရှိနေတာမျိုးဒါဟာဒီနည်းဥပဒေလုံထုံးလုံနည်းတွေကိုကျွန်တော်တို့အနေနဲ့ဒါပြင်ဆင်ရမယ့် challenge တွေရှိတယ်။နောက်မခင်လာပြောသွားတဲ့လိုမျိုးပဲမဲစင်းပေါ့ဒါမဲစင်းကကျွန်တော်တို့ရေရှည်ကျွန်တော်တို့ရင်ဆိုင်ခဲ့ရတဲ့ပြဿနာပဲအခုလည်းပဲဒီမဲစင်းစစ်ပါဆိုရင်လည်းပဲပုံမှန်အခြေအနေမှာတော့မဲစင်းစစ်မှုပါလေအားနေတာမျိုးတွေ့တယ်တော့အခုလိုအခြေအနေမှာတော့ကျင်းတည်တယ်ကျွန်တော်တို့မဲစင်းကိုဘယ်လိုနီးလန်းနေနဲ့စစ်ဆေးကြမလဲအကယ်၍အမှားယွန်းတွေတွေ့ရင်ရောဘယ်လိုနီးလန်းနဲ့ပြင်ဆင်မလဲဒါဟာနီးပညာအကူအညီဒီကျွန်တော်လိုမယ်လို့ထင်တယ်ချုပ်ပြီးပြောမယ်ဆိုရင်တော့ရွေးကောက်ပွဲကကျင်းပမယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒီပူပေါင်းဆောင်ရွက်မှုတွေလုပ်ဖို့လိုတယ်ဒါကော်မရှင်ရဲ့နိုင်ငံရေးပါတီတွေရဲ့နောက်မီဒီယာတွေရဲ့နောက်အရက်ဖက်အဖွဲ့အစည်းတွေဒါမှသာလျှင်လည်းပြည်သူလူထုရဲ့ဒီရွေးကောက်ပွဲပေါ်မှာစိတ်ဝင်စားမှုကိုအားပေးရရောက်မှာဖြစ်တယ်လို့ရွေးကောက်ပွဲမှာလာပြီးတော့လည်းပဲပြီးရဲမှာဖြစ်တယ်အဲ့တော့ရွေးကောက်ပွဲကိုအဲ့လိုလုပ်နေဆိုရင်ကျွန်တော်တို့ကြိုတင်ပြင်ဆင်ဖို့လိုတယ်ကြိုတင်ပြင်ဆင်မှုအတွက်အချိန်တိုင်းတာတွေလိုတယ်အဲ့တော့ရွေးကောက်ပွဲရက်တပ်ပတ်ထားတွေကိုလည်းပဲဒီနောက်ဆုံးအချိန်ထိစောင့်နေလို့မရဘူးအကယ်၍ရွေးကောက်ပွဲရက်မတတ်မှတ်သေးဘူးဆိုရင်လည်းပဲဒီပူပေါင်းဆောင်ရွက်တဲ့လုပ်ငန်းစဉ်ပေါ့အဲ့ဒါကိုစထားဖို့လိုတယ်ဒါမှသာလျှင်ကျွန်တော်တို့ဒီစနစ်ကျတဲ့ plan ပေါ့ဒီစီမံကိန်းတွေကျွန်တော်တို့ဒီဇိုင်းတွေပေါ့အဲ့ဒါတွေရေးဆွဲနိုင်မယ်အဲ့ဒါကစိတ်ခေါ်မှုပါပဲဒီကဆိုတော့ကိုဆိုင်ကျွန်မနည်းနည်းတော့ဝင်ဆွေးနေလို့ရလားစိတ်ခေါ်မှုပါလေစောကကျွန်တော်တို့ overview ပဲပြောလို့ဒီကဒီတေးမတော်သေးဘူးဆိုတော့နော်အဲ့ဆိုဆွေးနေတော့ကျွန်တော်
လည်းဆွေးနေဖြစ်ဆက်ပုံဆွေးနေရှိပါတယ်။ Okay ပြောပါ ကော်မရှင်အနေနဲ့ကဒီအနေထားမှာကျွန်တော်တို့ကဒီ coronavirus မှာထိတဲ့အခါမှာဒီဒေသန္တရတွေရဲ့အမိန့်တွေကအရင်အာဏာတက်ရောက်လာကျွန်တော်တွေ့ရတယ်။ဒီဘိုးကအထက်တွေဘာလို့ကိုတီနယ်တိုင်းလိုက်မှာတက်ဝင်လှုပ်ရှားပြီးကိုတီနယ်တိုင်းအမိန့်ထုတ်ပြီးတော့လုပ်ကြတဲ့အရင်လေမြန်စွာနဲ့ response လုပ်နိုင်ကြတယ်။ဒါကျွန်တော်တို့ ကော်မရှင်ကလည်းထက်ဆင့်စားပဲရတော့ကျွန်တော်မြင်တယ်။ဘာလို့လဲဒီထောင်စုရေကောက်ပွဲကော်မရှင်ကပဲအကုန်လုံးကိုကျွန်တော်တို့ကရှော့ကင်နေတဲ့ဟာမဟုတ်ပဲ decentralized ဒီနယ်တိုင်းပေါ်ခွဲတွေကလည်းသူ့ပြည်နယ်တိုင်းအလဲလုံးနိုင်ဖို့တော့တည်ရှက်လက်တွေဖြတ်နိုင်ဖို့ပြီးလို့ရှိရင်ဒီဘက်ကပူပေါင်းဆောင်ရွက်မှုဒီမှာပြည်နယ်တိုင်းလိုက်တဲ့ရှိနိုင်ဖို့တွေကကော်မရှင်ကလည်းစဉ်းစားဖို့လိုပဲဒါသူတို့တဲ့ကျွန်မတင်တဲ့ share list ပဲစိန်ခေါ်မှုပဲပြည်နယ်တိုင်းကကော်မရှင်ပေါ်ခွဲတွေကိုသူတို့ဘယ်လောက်ထိလုပ်ပိုင်ခွင့်ပေးမလဲဒီဟာတွေနဲ့ပတ်သက်ပြီးတော့เนาะဘာလို့ဆိုရင်ပြည်ထောင်စုကောကော်မရှင်ကလည်းရှုပ်ခိုင်ထားလို့ဒီအနေထားမှာမဖြစ်နိုင်ဘူးတို့ဒီလက်ရှိ virus နဲ့เนาะကျွန်တော်တို့ကသူတို့ကြိုးစင်းစားမယ်ဟာဒီလွတ်တော်တက်တန်းကကျွန်တော်တို့ဆိုရင် January ထိပဲဆိုပါစို့9လ6လပဲ9လရှိပဲဒီ2020ဒီယောဂဝတ်တက်တန်းမှာเนาะဆိုတော့ဒုတိယအချိန်လွတ်တော်တက်တန်းက6လ9လနိုင်ကိုရှိပဲဆိုအဲ့ကာလမှာသူတို့ကြိုးစင်းစားမယ်ဟာကအချက်ပေါ့ဟုတ်ပြီလက်ရှိသူတို့ယာရတဲ့ budget နဲ့ကဒီယောဂဝတ်ကိုကျင်းပလို့ရနိုင်ဘာလို့ဆိုကျွန်တော်တို့ကအလုပ်တွေအပေါ်ဆောင်လို့ရတော့မှာလေဘယ်စင်းဆိုလည်းဟုတ်ပြီကျွန်တော်တို့ကဒီ menu ဆော့ဆော့ကိုဟန်စပန်ပြောရတယ်စာရွက် paper work တော့ကျွန်မစာရွက်နဲ့ဆိုရင်ဘယ်လိုမှမဖြစ်နိုင်ဘူးဟိုများနေတယ်သူတို့ရောက်အောင်ကျွန်တော်တို့ကဥပမာ online တော့ social media ကိုတော့မလားပြီးရင်သူတို့ကျွန်တော်တို့ကဒီထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ဒီ Facebook page ကပြည်ထောင်စုအဆင့်မို့ပြည်နယ်တိုင်းအဆင့်တွေကလည်းဒါအသက်ဝင်အောင်ဒီမဲစင်းတွေကိုလူတွေကြည့်နိုင်အောင်နှိုးဆော်နိုင်အောင်အဲ့လိုသူလုပ်ကနာပြီးရင်ကျွန်တော်တို့ community media တွေပေါ့ဒေသမှာရှိတဲ့ media နဲ့ဆက်ဆက်ပြီးတော့ဒီမဲစင်းတွေကိုလူတွေကြည့်နိုင်ဖို့တဲ့သူ media တစ်စစ်မဲစင်းကျွန်တော်10လောက်အောင်စင်းကတ်တယ်နော်အဲ့လိုလုံးမလားစသဖြင့်ဒီပေါင်းဆိုတော့လောရတော့မှာစဉ်းစားရတော့မှာတချို့ကျွန်တော်တို့ဒီ online ကိုရတဲ့လို့ဆိုရင် online ကနေစစ်ထိုင်တဲ့ဟာကိုသူတို့လုပ်နေတာဒီဟာတွေကကျွန်တော်တို့ကတချို့ text တွေကငွေရေးကြေးကစဉ်းစားရမှာဖြစ်တယ်နော်ပြီးလို့ရှိရင်မဲပေးတဲ့အခါမှာလည်းပုံမှန်အနေထားနဲ့ကျွန်တော်ဟုတ်ပြီမဲပေးမယ်ဆိုရင်ဒီ virus က coronavirus ကကျွန်တော်တို့ဆိုပါဆိုဒီဇင်ဘာ January ထိရှိနေတယ်ဆိုရင်ကျွန်တော်တို့ကစောစောဆယ်မခင်တွေကိုပုံစံတော့ပြောရရှိတယ်မဲယုံတွေ social distancing တွေပြီးလို့ရှိရင်ကျွန်တော်တို့ကဒီတိုတင်ကဝယ်တဲ့နေရာနဲ့တို့ mask တွေသုံးတာတော့เนาะလက်အိတ်တွေကိုပေးတာစသဖြင့်ပြီးလို့ရှိရင်ဒီလက်ဆေးတဲ့ဟာကိုပတ်ဖို့တာဒါတွေကကျွန်တော်တို့ကနောက်ထပ်ကုန်ကြမဲ့ငွေကြေးတွေเนาะအဲ့ဟာတွေကိုကျွန်တော်တို့ပြည်တော်စုရေးဘက်ကော်မရှင်ကကြိုစင်းစားပြီးတော့ထုတ်တော်မှာတို့ဒီ budget ကိစ္စကိုဆွေးနွေးဖို့လိုတယ်လို့ကျွန်တော်တို့မြင်တယ်။ဒါကိုတို့ကြိုတင်မစီစဉ်နိုင်ရင်ဒါပြည်တော်စုရေးဘက်ကော်မရှင်နဲ့တော်တော်ကြီးကိုစိတ်ခေါ်မှုကြီးတော့ရှင်းမယ်လို့ကျွန်တော်တို့နော်ပြီးတော့ကျွန်တော်တို့လက်ရှိမှာသုံးတဲ့ဟာကြရင်ရွေးကောက်ပွဲနေ့မှာတစိမ့်တုံးသုံးတယ်နော်ဒီတစိမ့်တုံးဟာလူတိုင်းဒီဟာကိုတယောက်ဒါတမျိုးလူတိုင်းကဒီတစိမ့်တုံးပဲထုတ်လို့ရှိရင်အဆင်ပြေမလားကျွန်တော်ကြိုတင်ပေးမှာသုံးသလိုဘောပင်နဲ့ပဲသုံးပြီးတော့နေတော့ဒီဟာပြောင်းမလားဆိုတဲ့ဟာတို့မှာညွှန်ကြားချက်တွေကရှိမှအများကြီးရှိတယ်ဒီညွှန်ကြားချက်တွေကိုလည်းအရှိန်မြင့်ပြင်နိုင်ဖို့လိုတယ်မဟုတ်လို့ရှိရင်ကျွန်တော်တို့ကကော်မရှင်ကဒီဘက်ကကျွန်တော်တို့ပညာပေးတဲ့အဖွဲ့တွေရော observation လုပ်တဲ့အဖွဲ့တွေမှာဟောစိန်ခေါ်မှုတွေကအများကြီးကျွန်တော်တို့ဆိုင်နိုင်မှာပါတယ်လို့